Hello อารมณ์ไม่มิงลาวะคะเนี่ยจนเราก็รอดีนี้ปูตองมายောက်ชิเนี่ยဖြစ်လို့တနိုင်တဲ့ဘက်ကနေပြီးတော့တွားရလူသားมาဖြစ်ပါတယ်ခင်ဗျာဟုတ်ပါတယ်အိုင်ဒိုရိုနဲ့အတူအလုတွဲလုတဲ့ Happy Chris Super Food နဲ့အတူ Smile Tissue လဲတွားရလူသားมาဖြစ်ပါတယ်ပြင်နိုင်လို့ရှင်လဲအကြီးကြီးအများကြီးလူချင်တယ်ဒါပေမဲ့လဲတံပိုးတွေရပါเนาะတံပိုးနေတွေဖြစ်စီများတွေဖြစ်စီပေါ့เนาะချစ်ချင်းမိသားအကြီးကြီးပါလို့ပြောချင်ပါတယ်ဆိုတော့ဒီနေ့အလူသားကိုတော်ရောက်လူတန်းတဲ့နေရာတွေကိုကျွန်တော်တို့နဲ့သူဗီဒီယိုလေးဆက်လက်ပြီးတော့ကြည့်ရှုပေးဖို့လဲဖိတ်ခေါ်ချင်ပါတယ်ခင်ဗျာ Okay 1 2 3 Let's go တဲမူကွာကျွန်တော်တဲမူကွာတဲ့အာဟာရပြင်တဲ့ပုံပဲငွေရရှင်နဲ့เจจูลูกะโลกะนะเจจูบะละยะเลยจูลูกะค่ะเด็ดเด็ดได้กองบุกสึกหักสึกอะที่นําตัวยะสงสัยอ่ะค่ะจังกําโพเจจูลูกะโลกะนะค่ะจูบะอะที่นําตัวเด็ดเจจูบะเนาะเอติงคงค่ะอ๋ออ่าเจจูกะบะยี่เอาเล่มมาเจจูกะบะเจจูกะบะอือပါဘောနော်အခုဆင်အသက်ကတော့အတိအကျတော့မသိဘူးလို့ပြောရဲဒါဆိုမဲ့ဘောနော်အဲဂျပန်ခေတ်ရဲ့မိမပြူချော်လေးပါလို့အခုအဖတ်တဲ့မုန်းလက်ဆောင်တာပြရဒီအားကြော်လေးအဲ့တော့ရင်နှင်းနဲ့စိတ်စားလို့လည်းရဒီတိုင်းဒီတိုင်းစားလို့လည်းရအရန်စားကောင်းတယ်နွားနိုးနဲ့စားလို့ရနွားနိုးနေပုတ်ပတ်ဆူတဲ့ထဲမှာထဲအဲမှာစားလို့ရမဟုတ်လို့ဒါကတော့မစ်ချနာလေကိကေဒါတ िश ူတ िश ူရေဆိုးခါနည်းနည်းခါနာအရန်ကြီးမပြေကောင်းဒီစားလို့ချိန်တော့လို့ရနော်ဒါဒီစားလို့ချိန်တော့လို့ရlucky mong bona michina hote hote oi michina da ro la ni so tong sia mlo ro tissue bona da sa sia mong ko da sa sia mong o happy crop ka thot de ha hote noano ni noano ne le the sa lo ya di dai sa le ya yin nui ne le sain sa lo ya ayan sa kaung ne a la no ta ma yi le phit da dia cho chanaro idol family de myai phoin naw ma mong wen sa lo ya au mon na okay အဲ့ဒါရင်ကလေးလေးနဲ့သူ smile tissue လေးတွေကိုကျွန်တော်ဖျက်ရအောင်ဖြစ်ပါတယ်ပါပါပါပုံရစီအနေနဲ့ကင်နေဟာအေးဒီကလေးလေးတွေကိုထောက်ပေးပါမယ်ပုံပေးပါအော်အာမဝိသေးမဝိသေးကမဝိသေးဖန်ညာติ๊กไปอ่ะพี่แม่ตรงนี้แกกำลังชี้ด่าพี่นี่ก็พี่นี่ก็ชื่อจังค่ะค่ะโอเคเจซุอ้ายติดมาเลยอะคูหาဆိုရင်ဒီနေ့ရဲ့အလူသားနာစီစီငါဒီမှာပဲညက်သွားပါပြီဒီမှာပဲပြီးဆုံးသွားပါပြီအဆုံးစီစီပြီးတော့เจซุอ้ายติดมาเลยပြီးတော့လည်းဟုတ်ပါတယ်အရန်ကိုပျော်ပါတယ်ပြီးတော့လည်းကျွန်တော်တို့ကိုယ်တိုင်ကလည်းအဲ့လိုလိုက်လူနေရတာပျော်တာဖြစ်တဲ့အတွက်အခုလိုကြည့်ရှုပေးကြတဲ့သူငယ်ချင်းတွေအားလုံးလည်းစိတ်ချမ်းသာရမယ်လို့မျှော်လင့်ပါတယ်ကျွန်တော်နဲ့သူကုသိုလ်အကုန်လုံးညဝေခံစားနိုင်ကြပါစေလို့အားလုံးပြောကြရင်းတဲ့သူကျွန်တော်ရဲ့ဒီနေ့ရဲ့ blog လေးအားလုံးဒီမှာပဲပြည့်စုံလိုက်ပါရခင်ဗျကျေးဇူးများတင်ပါတယ် thank you thank you